မင်္ဂလာပါ RDS ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ A နဲ့စတဲ့ verb form များ part 6အပိုင်း6လေးကိုဆက်ကြည့်ရအောင်เนาะပထမအောင်ဆုံးတစ်လုံးကတော့မြန်မာလိုလက်ခုပ်ဩဘာပေးသည်ချီးကျူးသည်ရဲ့ English လို verb 1ကနေစကြည့်မယ် APPLAUD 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 ပြန်ပေါင်းမယ် APPLAUD applaud ဘတ်ဒူလေးကိုကြည့်ရအောင် APPLAUDED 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 ပြန်ပေါင်းမယ် APPLAUDED applauded ဘတ်3ကိုကြည့်မယ်ဘတ်3ဘတ်2နဲ့စလုံးပေါင်းအတန်ထွက်အတူတူပဲเนาะ APPLAUDED applauded ပြန်ပေါင်းမယ် APPLAUDED applauded နောက်တစ်ခါလောက်ပေါင်းကြည့်ရအောင် APPLAUDED applauded ဘာဖိုင်ကြီးလေးကိုကြည့်မယ်နော် APPLAUDING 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 မြန်မာလိုလက်ခုပ်ဩဘာပေးသည်ချီးကျူးသည် Okay အတန်ထွက်လေးတစ်ခေါက်ပြန်ပြောမယ် Verb 1 applaud Verb 2 applauded Verb 3 applauded Verb ing applauding Okay နောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကမြန်မာလိုအဓိပ္ပာယ်၃ခုရှိတယ်ရှောက်သည်လိမ့်သည်အသုံးချသည်ရှောက်သည်ဆိုတာကအလုတ်လျှောက်တာရှောက်လာတင်တာကိုပြောတာလိမ့်နေဆိုတာကကြတော့တနခါလိမ့်တာမိတ်ကက်လိမ့်တာဒါကိုပြောတာနောက်ဆေးလိမ့်တာလည်းသုံးလို့ရတယ်နောက်တစ်ခုကအသုံးချသည်ပေါ့အဲ့တော့ English လိုကြည့်ရအောင် Verb 1ကနေစကြည့်မယ်နော် APPLY apply ပြန်ပြောမယ် APPLY apply နောက်တစ်ခါလောက်ပေါင်းကြည့်မယ် APPLY apply Verb 2လေးကိုကြည့်ရအောင် APPLIED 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 တစ်ခေါက်ထပ်ပေါင်းမယ် APPLIED applied Verb 3လေးကိုသွားရအောင် Verb 2 Verb 3စလုံးပေါင်းအတန်ထွက်တူမယ်နော် APPLIED applied ပြန်ပေါင်းမယ် APPLIED applied ပြန်ပေါင်းရအောင် APPLIED applied ဘာမှအင်ဂျီလေးဆက်သွားမယ်နော် APPLYING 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 ပြန်ပေါင်းမယ် APPLYING applying မြန်မာလိုရှောက်သည်လိမ့်သည်အသုံးချသည် English လိုအတန်ထွက်တစ်ခေါက်ပြန်ပြောကြည့်ရအောင် Verb 1 applied Verb 2 applied Verb 3 applied Verb ing applying Okay နောက်တစ်လုံးကြည့်ရအောင်နောက်တစ်လုံးကမြန်မာလိုချင်းကပ်သည်ချင်းကပ်တာကို English လို Verb 1 APPROACH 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 ပြန်ပေါင်းမယ် APPROACH approach Verb 2လေးကိုကြည့်ရအောင် APPROACHED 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 Verb 3ကိုဆက်ကြည့်မယ် Verb 2 Verb 3စလုံးပေါင်းအတန်ထွက်အတူတူပဲเนาะ APPROACHED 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 ဘာမှအင်ဂျီလေးကိုသွားရအောင် APPROACHING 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 မြန်မာလိုကချင်းကပ်သည် Okay အတန်ထွက်တွေတစ်ခေါက်ပြန်ပြောကြည့်မယ် Verb 1 approach Verb 2 approached Verb 3 approached Verb ing approaching နောက်တစ်လုံးဆက်ကြည့်အောင်နောက်တစ်လုံးကမြန်မာလိုထောက်ခံသည်အတည်ပြုသည် English လို Verb 1ကနေစကြည့်မယ်နော် APPROVE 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 approve
verb 2ကိုကြည့်မယ် approved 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 verb 3လေးကိုဆက်ကြည့်မယ် approved approved verb 2 verb 3စလုံးပေါင်းအတန်ထွက်အတူတူပဲเนาะပြန်ပေါင်းကြည့်ရအောင် approved approved တစ်ခေါက်ထပ်ပေါင်းမယ် approved approved ဘာဘာ ing လေးကိုဆက်ကြည့်မယ်เนาะ approving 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 မြန်မာလိုထောက်ခံသည်အတည်ပြုသည် English လိုအတန်ထွက်ပြန်ပြောမယ် verb 1 approve verb 2 approved verb 3 approved verb ing approving Okay နောက်ဆုံးတစ်လုံးကတော့မြန်မာလိုစကားများသည်ညင်းခုန်သည်တယောက်နဲ့တယောက်အပြိုင်ဆိုင်ညင်းတာစကားများတာဒါကိုပြောချင်တဲ့အခါမှာသုံးတယ် verb 1 ကစားကြည့်ရအောင် argue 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 verb 2ကိုကြည့်မယ် argued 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 verb 3လေးကိုဆက်ကြည့်မယ်နော် argued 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 ထပ်ပေါင်းမယ် argued argued ဘာမှ ing လေးကိုဆက်သွားရအောင် arguing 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 verb 1 က argue verb 2 argued verb 3 argued verb ing arguing မြန်မာလိုစကားများသည်ညင်းခုန်သည် Okay အစားကနေအတန်ထွက်တွေတစ်ခေါက်ပြန်ပြောကြည့်ရအောင်เนาะအတူတူလိုက်ဆိုပေးကြเนาะပထမဆုံးတစ်လုံးကလက်ခုပ်ဩဘာပေးသည်ချီးကျူးသည် English လို verb 1 applaud verb 2 applauded verb 3 applauded verb ing applauding နောက်တစ်လုံးကတော့မြန်မာလို shout သည်လိမ့်သည်အသုံးချသည် English လို verb 1 apply verb 2 applied verb 3 applied verb ing applying နောက်တစ်လုံးစကြည့်မယ်နော်မြန်မာလိုကချင်းကပ်သည်တဲ့ English လို verb 1 approach verb 2 approached verb 3 approached verb ing approaching နောက်တစ်လုံးစကြည့်မယ်မြန်မာလိုထောက်ခံသည်အတည်ပြုသည် English လို verb 1 approve verb 2 approved verb 3 approved verb ing approving နောက်ဆုံးတစ်လုံးကတော့စကားများသည်ညင်းခုန်သည် English လို verb 1 argue verb 2 argued verb 3 argued verb ing arguing ရမယ်နော် Okay ဒါဆိုလို့ရှိရင်เนาะ part 6အပိုင်း6လေးကတော့ပြီးသွားပြီဇာမှားတယ်ဒီ meaning စလုံးလေးတွေကမေ့တက်တယ်ရောတက်တယ်များတယ်ဒါကြောင့်မို့လို့ကြက်တဲ့အခါကြာလို့ရှိရင်တစ်လုံးကိုအနည်းဆုံး3ခေါက်စီချရေးပြီးတော့ကြက်เนาะရေးတဲ့အခါမှာလည်းဗဇက်ကနေဆိုပြီးတော့ရေးဒါဆိုလို့ရှိရင်ပုံမှတ်မိလွယ်တယ်เนาะ Okay ဒါဆိုလို့ရှိရင်တော့ဒီသင်ခန်းစာဗီဒီယိုလေးကိုဒီမှာပဲရပ်လိုက်မယ်နောက်ထပ်အပိုင်းတွေရောက်ရင်ပြန်ဆောင်ကြမယ်เนาะ